ပရိသတ်များအားလုံးပဲမင်္ဂလာပါ KK World ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးကို YouTube မှာကြည့်နေတယ်ဆိုရင်တော့ VPN လေးဖွင့်ပေးကြဖို့နဲ့ Facebook မှာကြည့်နေတယ်ဆိုရင်တော့ Like and Share လေးပြုလုပ်ပေးဖို့မေတ္တာရက်ခံအပ်ပါတယ်မြေဦးလေးတွေဝယ်ကြပါမြေဦးတသေးလက်လာလေးတွေဝယ်ကြပါမြေဦးအသေးအကြီးလေးတွေပါပါတယ်သူကတော့မောင်တိုးပါသူဟာမြေဦးလေးတွေကိုလှုပ်ရောင်းနေသူတရားပါအရင်ကတော့ညီအိုရှင်အိုလေးတွေကိုအသုံးပြုသူတွေများလို့နေရာတိုင်းမှာရောင်းကောင်းပေမဲ့နောက်ပိုင်းမှာတော့ပလတ်စတစ်တွေနဲ့ကြွေလေးတွေပေါ်လာတာနဲ့အမျှရှင်အိုညီအိုခွက်တွေကိုလည်းဘယ်သူမှမသုံးကြတော့ပါဘူးဒီပါဝလီနေ့တွေမှာလည်းအသုံးမပြုကြတော့တယ်လို့လူတွေကလည်းရှင်အိုခွက်ရောက်တွေကိုမသုံးကြတော့တာမို့တစ်ဖက်ကညီအိုတွေမောင်းတိုးလည်းတခြားအလိုလည်းမလုပ်တတ်တာကြောင့်မို့လို့ဒီလိုပဲညီအိုတွေကိုသာရှောင်းရင်းနဲ့ဖျက်သန်းနေရပါတော့တယ်ဒါပေမဲ့သူရဲ့ဒီလိုဈေးရောက်မကောင်းတာကြောင့်သူ့ဘဝဟာလည်းစိတ်ဆင်းရဲစရာတွေကြီးဖြစ်လာခဲ့ပြီးပတ်စံမရှိလို့သူ့ရဲ့နေမကောင်းတဲ့အမေကိုလည်းဆေးမကူပေးနိုင်ခဲ့ပါဘူး။ဒါကြောင့်သူ့အမေဟာလူလောကကြီးကနေထွက်ခွာသွားရပါတော့တယ်။ဖခင်ရဲ့ဒီလိုမျိုးကြုံတွေ့ခိုင်းရမယ့်အစားကျွန်တော်ကဘာအရှင်းစီကိုခေါ်သွားနိုင်ရင်ကောင်းမှာ။ကျွန်တော်ကကျွန်တော်အမေကိုလည်းမကယ်နိုင်ခဲ့တယ်လို့အခုကျွန်တော်ညမလေးကိုကျွေးမွေးဖို့လည်းပါဆိုပါမှမရှိပါဘူး။ဒီလိုဆိုတော့အသက်ဆက်ရှင်နေလဲပါထူးမှလည်းရှင်ရဲ့ဒီလိုပြောပြီးသူဟာတဆိုင်ဆိုင်နေငိုနေပါတယ်။အဲဒီချိန်မှာပင်သူ့ပခုံးကိုတရားရောက်ကလာကမ်းလိုက်ပါတယ်။ဒါနဲ့သူလည်းအနောက်ကိုပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့သူ့အနားမှာအသက်ကြီးကြီးနဲ့စာရူးဘဘကြီးတယောက်ဟာရက်နေတာကိုတွေ့လိုက်ရပါတယ်။ဒါလီအပြင်ကလှဲပေါ်မှာမြေအိုးလေးတွေတင်ထားတာမင်းဟာလား။ဟုတ်ပါတယ်ဘဘကြီး။အဲ့ဒါကျွန်တော်ဟာတွေပါ။ဘာဖြစ်လို့ပါလဲ။ဒီလိုပါ။ငါလည်းမြေအိုးလေးတလုံးလောက်လိုချင်လို့ဒါပေမဲ့မင်းကိုပြန်ပေးစရာပတ်စံတော့မရှိဘူး။ကိစ္စမရှိပါဘူးဘဘကြီးဒီတိုင်းသာယူသွားလိုက်ပါဘာပဲဖြစ်ဖြစ်အဲ့တော်ဒီကရောင်းလည်းမရောင်းရပါဘူးအဲ့ဒီလိုပြောပြီးမောင်တိုးလည်းသူ့ရဲ့မြေအိုးလေးတဲကနေခက်ကြီးကြီးမြေအိုးလေးတစ်လုံးကိုယူလိုက်ပြီးတော့စာရူးဘဘကြီးကိုသွားပေးလိုက်ပါတော့တယ်ပြီးတဲ့အခါတားလီငါကပူဇော်ရမယ်အရာရှိလို့အခုပူဇော်ပွဲလုပ်မလို့လာမင်းလည်းလိုက်ခဲ့လေဖခင်ကမင်းရဲ့အခက်အခဲတွေကိုပြေလည်အောင်လို့လုပ်ပေးပါလိမ့်မယ်မဟုတ်တာပါဘာရဲ့ကျွန်တော်ပြဿနာတွေအတွက်ပြေလည်နိုင်မယ့်အဖြေကဖះစီမှလည်းရှိမယ်မထင်ပါဘူးပြီးတော့ဘာပဲဖြစ်ဖြစ်ကျွန်တော်မှလည်းဖះကိုပူဇော်တဲ့နေရာမှာလှူဒန်းဖို့ဘာဆိုဘာမှလည်းမရှိပါဘူးဝယ်လဲမဝယ်နိုင်သေးပါဘူးဗျာမင်းကဘလို့ထင်နေလို့လဲဖះကသူ့ကိုလှူဒန်းမှပြန်ကူညီလိမ့်မယ်လို့ထင်နေလို့လားဘသူကပြောလဲမင်းမှဘာမှမရှိဘူးလို့ဒီမျိုးကမင်းပေးလိုက်တာပဲလေကဲမင်းဒီဟာကိုစီကြောတန့်စင်ပြီးတော့ရေထည့်ပြီးယူလာခဲ့ဒီလိုနဲ့သူလည်းမြေအိုးကိုယူကာတန့်စင်ပြီးရေးတန့်နယ်လေးတွေထည့်ကာယူလာခဲ့ပါတယ်။ပြီးတော့စာရူးဘဘနဲ့သူဟာအတူတူဖခင်ကြောင့်မှပူဇော်ပွဲလုပ်လိုက်ပါတယ်။ဒါကြောင့်မောင်တိုးလည်းအဲ့ဒီပူဇော်ပွဲမှာအတူတူပါဝင်ရှိခိုးလိုက်ပါတယ်။ဒီလိုနဲ့ပူဇော်လို့ပြီးသွားတဲ့အခါမှာတော့ယော့သားလေးဒီနေ့ကစပြီးဒီမြေအိုးလေးကိုမင်းရဲ့ဈေးရောက်တဲ့လှဲပေါ်မှာအမြဲတမ်းတင်ထားပါ။ဒါပေမဲ့ဒါကိုရောင်းတော့မရောင်းပါနဲ့။ဒါနဲ့ဒီလိုလုပ်ရင်ဘာရမှာလဲဘဘကြီး။သူမိတော်ကိုဘဘကြီးဟာဘာမှပြန်မပြေပဲဒီအတိုင်းပဲရှိကသူ့ကောင်းကိုပုတ်ပေးလိုက်ပြီးတော့အဲ့ဒီနေရာကနေထွက်သွားပါတော့တယ်။သူလည်းသွားရောဘဘကြီးပြောခဲ့တယ်လို့သူလည်းတမ်းပြီးတော့လှုပ်လိုက်ပါတယ်။ဒီလိုနဲ့ရဲအနှင်းငယ်ကြာသွားပါတယ်။ဒါပေမဲ့သူ့စီကိုဈေးဝယ်ဟာတိောက်တောင်မလာသေးပါဘူး။ဒီနေ့မှတော့အာရေစာလိုက်တော့ဒီနားမှာရေသွားခတ်စရာခွက်လည်းမရှိဘူး။ဒါဆိုဒီမြေအိုးနဲ့ပဲရေသွားခတ်လိုက်တော့မယ်။ဘာပဲဖြစ်ဖြစ်ဒီဟာကရောင်းရမယ့်ပစ္စည်းမှမဟုတ်တာပဲ။ဒီလိုနဲ့သူလည်းအဲ့ဒီမြေအိုးလေးကိုယူကာရေးတောက်ပြီးတော့ရေးရီထပ်ဖြေကလေးဘုံကိုပြန်ထားထားလိုက်ပါတယ်။ဒီလိုနဲ့ရဲအနှင်းငယ်အကြမှာတော့အကူအမြင်လေးပါမြေအိုးလေး15လုံးလောက်ပေးပါဒီနေ့အိမ်မှာပွဲရှိလို့ဘယ်နေရာကမှဝဲလို့မရအောင်ဖြစ်နေတာအမြင်လေးလို့ပေါင်းကိုကြီးပေါင်းတို့လည်းသူ့ကိုကြည့်လိုက်တဲ့အခါအနှင်းလို့နေပုံပေါ်တာမို့အမြင်မြေအိုးလေးတွေကိုပြင်ဆင်ပေးပြီးတော့ဈေးဝယ်ကလည်းအမြင်ရအောင်ကူပေးနေပါတယ်။အဲ့ဒီအချိန်မှာပဲအဲ့ဒီဈေးဝယ်တဲ့လူရဲ့အရှိတ်ဟာမြေအိုးလေးရဲ့ရေးတဲ့ကအချိန်မှာပေါ်နေခဲ့ပါတယ်။အဲ့လိုနဲ့အဲ့ဒီဈေးဝယ်သူလည်းပြန်သွားပါတယ်။ဒါပေမဲ့သူလည်းပြန်သွားရောမြေဦးလေးဟာအလွလွလှုပ်ရမ်းလာပါတော့တယ်။ဟာလှဲ့ကိုလည်းညင်းနေအောင်ရထားတာပါ။ဒါဟုတ်ဒီမြေဦးကဘာလို့လှုပ်နေရလဲ။ရေထဲကိုတခုခုကြာသွားလို့များလား။ဒီလိုတွေးပြီးသူလည်းမြေဦးထဲကိုငုံကြည့်လိုက်ပါတယ်။ဒီအခါသူလည်းအရန်ကိုအံ့ဩစရာကောင်းတဲ့အရာကိုမြင်တွေ့လိုက်ရပါတယ်။သူ့မြေဦးထဲကရေမှာတွေ့လိုက်ရတာကအခုလေးတွင်ပဲသူ့စီကဦးရီဝယ်သွားတဲ့လူရဲ့ပုံရိပ်ပဲဖြစ်ပါတယ်။အဲ့ဒီပုံရိပ်ကိုတေချာသူလေးအာယုံဆိုင်ကြည့်နေတဲ့အခါမှာတော့အဲ့ဒီလူဟာတွားရင်ကကားတိုက်တာကိုခံလိုက်ရပါတယ်။ဒါကြောင့်သူ့လက်ထဲကမြေဦးတွေအကုန်ကျပြီးကွဲကုန်ကအဲ့ဒီလူလေးတော်တော်လေးဒဏ်ရာတွေရသွားတာကိုမြင်လိုက်ရပါတယ်။ဒါပါရီလေငါအုံတော့မကောင်းတော့တာများလား။
จ้าเน่ตู้เลี้ยงไอ้หนูเด็กอาชีพเรียกตรงที่ไรบาร์ดเลยปีเดียวตู้มีแค่เราเรียกที่ได้เช่าเมียนาบาร์ดูดีปีเดียวไม่ไรบาร์ดเลยจีโร่เน่เนี่ยจะมาดูไอ้ลูกหาตู้สั่งชิคานี่ทับปีเดียวเพียตัวบาร์ดเลยจ้าเป็นเมย์ตู้ปงจะหาเชิงหาตู้ทะลุปงจะมาเข้าไปเพียนี่บาร์ดเลยหาเสียจ้าเป็นลูกพี่อะไรเลยเป็นลูกพี่อะไรกูเย่หูเนี่ยกูสิมามีอุ้ยเราไปปีเดียวอินเดียโน่ลีการเนี่ยได้มีอะไรจ้าเจ้าเชิงมีเลยอินเดียไม่อ
ดาวเป็นแม่ตัวหาสารุปบาจีเปลี่ยนกันแล้วก็ตัดที่ยาตัวบีตัวบ่าวก็เปลี่ยนมีตัวบาร์เลยดีมีอู้อ่ะทุกคนทุจริตเราตีใจเลยดีลูกเพื่อนเราเลยอ่ะก็ลงกับจูมิงกันเลยเว้ยถ้าสู้ดีมีอู้ก็ตีจ้าบ่าวดูเรื่องอนาคตเปลี่ยนไปไหนหน้าไปเพียงไหมดาวเป็นแม่ไปลูกมาเมียเราเลยจานเอ๋ตัวเล็กไปลูกยิ่งเมียเราเลยสุดาตีผู้จ้าจูซาบาร์เลยดาวเป็นแม่เช่นตาจ้าตัวบาร์เลยไม่ตียาตีบ่าว แล้วไปตัวหาป้าจีก็มีอุลิโก้เพียงไปไล่เจนิกาซาบีตัวมีอุริฮาจะพี่มีเนี่ยช่างยาลากีบาร์เลยแต่เจ้าตัวหามีอุริโก้เชิงอาทิตย์จังมาปูเล่าทายาบาร์เลยจิโร่เนี่ยจะหนีมาหรอเฮ้ยมองดูยิ่งปูเล่หนีกันละก้าวมาเร็วเลยยังจานเนี่ยคู่กับสาวนี้ยังไปสุดหรอปูเล่ยังไปยังยังก้าวหนีไปปะเอ้ยพยายามจีซูเนี่ยเรายังยาบาร์เลยแต่ไม่คู่จะลงรูดังกันแล้วพี่ยิ่งกูยุ่งมาต้องเชิงบู มีอุ้นเนี่ยพี่เราต้องเชิญยาเลยดีถ้าเจ้าไม่งามมิ้งสิ่งก็แจ้งลาเกล้าโอ้ถ้าส่วนนี้ก้าวหน้าบ่อุ้ยยัยพี่ว่าเป็นอุ้นเราลูกเจนเลยแต่ปรากฏแล้วพี่ก็มีอาชีพพี่ยาเลยสุดหรอเนื้อส่งลงงานเสร็จแล้วลงมาเส้นบีไม่ถึงเลยปลุกลงงานเสร็จอุ้ยคุณลงงานเสร็จแล้วเราไม่ยังมีสิ่งเดียวถ้าไม่มันเป็นมันก็โกงบีเราท้าบีหลับปุ๊บบีมาไม่เนาะอีบ่าจ้าเล็กก้าวหน้าไปถ้าเนี่ยอาชีพยังสาระลูกที่ต้องลุยยามละโ
she don't be here, call Jenny Jide Mount, do ye call Jenny Water Day. Dane Mount do the Jenny Jaga, Pilla Water Day. Ari Lule Piendo, Mount do her, she only they go, Hongji like Bari. Ari dega, Jenny Jide Mato, do her tapito, Bongi Jigo, Mila Yavare. Dita Caro, Ari Luye Sima, Milan Dirago, Mila Yavare. Dajang Dita Caro, do lay three women it away, Chachime, Ari Lunago, like Dobito, the DB like Bari. Ha, Dodinabo Mount do ya, Mindrila be loo. Uncle Miborico, Piancelabi, who looked the Mariga, Gas Urigo, Point Arabe, Madame Jimmy and Lee, Nasayo, not the cereal, not the Cuba, consumption yaroma. Mountoha, Eluia, signed to do at the Cuba, getting be like body. Daja, Eluha, to go personally in Yadi, Pianpi, Pido, Jesus, Tinjan, Pianpio like body. Dilone, to lay any new Uligo, Balu, don't try Amelie, Surago, Tito Pido, Araline, Lurigo, Cuny Bibo, to go to Pianle like body. Jagaro, do her shati the bar up here, can you be? Luri ye nakago, hoja be barore. Ariasa, Lurigali, do go a car jingri, miati, bianbe jabare. Do biodam yaja alungale, manganamolo, Lurangale, yonji jaga, do gale, nini nyanya, Lurigo, guni be barore. A cuso yin, do mabasale, jan chantani bimo, do yamali gole, a gonzo dune, let tabby like barore. A chain re jadore, kamado, do a dresha alunga, young lady babby. Bido, do her shati a logo, loma twilight dobo, some pialibi, doni tatani, bubu chanta la ramo, loba hale, buji la barore. Ha, my dear, dilupo, nasagre, a palum dreamy rabali. Nadin he owned it, Rai and Naka gupion in a hau, Nakunga legitiama bo. Dilu dreamy, do her new lirego, jipiga, a tego, monji la barre. Dilune, do lame you, goji libi, do ye go to miyabo, juza barore. Dabi may to go to Mielayare, Kamado, Jango, Jauda Barore. To Mielayaragaro, to her Jingalu, Japan Piansi, and Dore, to ye bones and may Pibare. A Jingalu, to her shining days of Lima, Diabi, Sazi Azule, Bama Mashibu Pinibare. Mobu, Mobu, Da, Bobby Haribe, Mandi Lupia Pisia, Jamashu. No, Piara, let's not be Harry Opiarama. Do you want out to Lupo Yego, Piabi, a bully? Ari Uri Ma Miyare, do ye bong ye goji be, Mount Udi Auto, Doda Taka, Ujin the Lupia Dabarore. Dajan, Doda Tabi, Eri Mi Ugo Shida, Bakwe like De Kamado, Ni Uli Le Gue Dabarore. Dilone, Nani Maro. Ha, Matabalu like Dabali, Ni Uli of Guedori. Aku Nalurio, Tru and Nako Blubia Male, Tasu Nalu, Nalu, Yasibi Bo. Do Jadalue, the Gabe Pilagi Bari.
အခုတော့သူ့မှာမောင်မြူးလေးလည်းမရှိတော့တာမို့လူတွေရဲ့အနာဂတ်ကိုမဟုတ်ပေးနိုင်တော့ပါဘူး။ဒါကြောင့်သူဟာအမြဲတမ်းချမ်းသာလာခဲ့တယ်လို့အမြဲတမ်းပြန်ပြီးတော့စင်ရင်သွားပါတော့တယ်။ဘာလို့လဲဆိုတော့အခုသူဟာလူတွေကိုအနာဂတ်ကိုအမှန်တိုင်းမဟုတ်နိုင်တော့လို့လူတွေကလိမ့်နေတဲ့ဆိုပြီးတော့ပြောဆိုကြပါတော့တယ်။ အခုတော့သူဟာမောင်မြူးလေးကိုအရင်ကအတိုင်းပြန်ဖြစ်စေခြင်းပေမဲ့လည်းမဖြစ်နိုင်တော့ပဲနဲ့အရန်ကိုစင်းရဲသွားပါတော့တယ်။သူဟာကောင်းမွန်တဲ့အခွင့်အရေးကိုရခဲ့ပေမဲ့လောဘကြီးတဲ့စိတ်ကြောင့်ပြန်ပြီးတော့ဆုံးရှုံးခဲ့ရပါတော့တယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။